ုအနာကလည်းကြည့်ရတယ်။စားပြချိုကြီးပြည်မှုမတိုင်ခင်ကပေါ့နော်။ဒီမတိုင်ခင်ကတည်းကကျွန်တော်ကဒီဟိုကျွန်တော်တို့တရင်ဌာနစကန်းရှိတဲ့ရွာရဲ့ကြီးရွာကနေပြီးတော့ကျွန်တော်ကာဒမန်ပြီးတော့ကျွန်တော်တို့အကူကြီးတောင်းရင်းနဲ့မင်္ဂလာဘွဲတစ်ခုမှစတာပြီးရင်းနဲ့တော့ရှောက်တော့လူဘွဲတွေမင်္ဂလာဘွဲတွေကျွန်တော်တဦးရဲ့ပေါ့နော်။ကာပြဖြောပြီးတရင်နဲ့တရင်တို့ကြောင့်မျိုးရှာခဲ့တယ်ပေါ့နော်။အဲဆက်ကပြီးနောက်ပိုင်းမှာကျွန်တော်တရင်မှုကြရတယ်ပြော။တရင်မှုက2020အဲ2023ဟာတလာပိုင်း30အဲ30ရက်နေမှာကြရတယ်ပေါ့နော်။အဲကြရတာဆိုတော့အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒါတဖြည်းဖြည်းနဲ့ပေါ့နော်ပြောရရင်ကိုယ်ဟိုအဲဒီအစည်းအဝေးတွေမခေါ်ယူဘဲနဲ့တဖြည်းဖြည်းနဲ့အတူလို့ချင်တာလုပ်တဲ့အပိုင်းကိုဖြစ်လာတယ်ပေါ့နော်။ဒါလားကျွန်တော်လည်းအဲ့ဒါအဲ့ဒီကနေပြီးတော့ကျွန်တော်တို့ဒါတရင်မှုအစ်စ်အဲကျွန်တော်တို့တကယ်အထက်ကချပြီးမဲ့တရင်မှုအစ်စ်ကိုတောင်းခဲ့ပါလေ။တောင်းခဲ့မဲ့တရင်မှုအစ်စ်ကဟိုချပြီးမဲ့အထက်နဲ့ကျွန်တော်တို့ဒါအစည်းအဝေးတွေအတင်းချင်းခိုင်းပြီးကျွန်တော်ရှစ်လလောက်ကိုဝင်ဆိုင်ခဲ့တယ်။အမှန်တရားတစ်ခုပေါ်မလားဆိုဝင်ဆိုင်ခဲ့ရင်လည်းအမှန်တရားတစ်ခုကပေါ်ပေါက်မလားလဲ။ဟုတ်လားကဲကျွန်တော်တို့နောက်ပိုင်းမှာဖြစ်လာတဲ့ပုံစံကဒါကျွန်တော်တို့ကိုဒါရာထူးတွေကထုတ်ချပြီးတော့အဲခုနကကျွန်တော်တို့ဟိုအစင်မပြေတဲ့တရင်မှုရဲ့အောက်မှာပဲနေရမယ်ရေဘော်တယောက်ကိုနေရမယ်ကျွန်တော်ကအဲရာထူးရာကန်ကျွန်တော်တို့ကမတ်လို့လောက်ခဲတော်လိုင်းမဟုတ်ပါဘူး။အဲကျွန်တော်တို့ကအမှန်တရားတစ်ခုလိုချင်လို့တိုက်နေတာဆိုတော့ကျွန်တော်တို့အမှန်တရားတစ်ခုပဲလိုချင်တာလို့အဲကျွန်တော်တို့ကနှုတ်ထွက်တပါလေဆိုတော့နှုတ်ထွက်ခဲ့ပြီးတော့ကျွန်တော်2023ပေါ့နော်။2023ကျွန်တော်ဆယ်လာပိုင်း29ရက်နေ့မှာနှုတ်ထွက်ခဲ့ပါလေ။ကျွန်တော်29ရက်မှာနှုတ်ထွက်ခဲ့ပြီးကျွန်တော်အဲ17လပိုင်းရဲမှာပဲကျွန်တော်တို့ပြီးတော့အောင်ပွဲနေတယ်။အဲဒီတော့ကျွန်တော်အဲ့ဒီတော့တည်းမှာတော့တော်လိုင်းကိုမလုချင်လောက်တဲ့ကြောင်သိပြခဲ့ဘူးလေ။ကျွန်တော်ဒါတပတ်10လောက်ရှိပေါ့နော်10လောက်ထိကျွန်တော်တို့ဒါဘလုံးဟောက်ကိုမလုပ်ချင်လို့ရစိတ်ကြောက်ပါလားလုပ်တော့ဘူးလို့ဒီလိုလိုက်ရနားတော့မယ်ဆိုပြီးစိတ်ကိုတော်တော်လေးဖြစ်မိတာဒါပဲလို့ဩလို့ကိုလှမ်းခဲ့တဲ့ခြေလမ်းကဆက်လမ်းခြေလမ်းရှိနေပြီတော်လိုက်ရအောင်မဲ့ဟာကဆက်လမ်းပြင်မှနိုင်တယ်ဆိုတော့ကျွန်တော်တို့ကဆက်လမ်းခြေလမ်းရှိနေပြီရအောင်လမ်းမယ်အဲ့တော့တော်လိုက်ကိုစိတ်ကြက်တာမဟုတ်ဘူးသူတွေကိုစိတ်ကြက်တာဆိုတော့တော်လိုက်ကိုစိတ်ကြက်ချင်မရှိဘူးရအောင်လမ်းမယ်ဆိုတော့ကျွန်တော်တို့လက်လက်ကင်မှာမဟုတ်ဘူးဗျာဟိုဘယ်နေရာဘာလုပ်ရလဲတော်လိုက်ကတောင်ပေါင်းစုံကလေးထောက်ထားတဲ့ဒေါ်လာကြီးဆိုတော့အဲ့ကြတော့ငါတို့ဝါသနာပါတဲ့အလုပ်ပြီးတော့တက်နိုင်တဲ့နေရာနေပါမယ်ဆိုပြီးကျွန်တော်တို့ပြီးတော့အောင်ပွဲအနေနဲ့စတင်ပြီးဆောင်ပြီးတော့အဓိကကတော့ကျွန်တော်ရှင်းလင်းဆောင်တဲ့ဒီဘက်တည်းအဓိကထားပြီးတော့ပုံမူပြီးတော့အောင်ပွဲနဲ့စတင်ပြီးဆောင်ကြတယ်ကျွန်တော်တို့အဲ့ဆက်တလာပိုင်းကြာပါတော့2023ဆက်တလာပိုင်းကြာပြီးဆောင်ပြောင်းဖြစ်ပါတော့ခင်ဗျာဟိုဝါသနာပါရဲ့ရတော့ငါကတည်းကဝါသနာပါခဲ့တာပါအဲ့ပါဆိုလို့ရှိရင်လည်းအဲကြောင်းပြန်လာပြီးစာကြက်ပြီးဟိုအိမ်မှာပဲအဲဂရင်ပေါ်မှာပေါ့နော်ဒါတော့ကောင်းကောင်းမရှိပါဘူးဂရင်ပေါ်မှာအတွက်ကိုစောင်းကြီးပတ်ပြီးတော့ကခဲ့ပြီးတော့ပေါ့နော်ဗဇက်တီလုံးနဲ့ပဲကခဲ့ကြတာအဲ့တော့အဲ့ဒီပေါ်လာပါခဲ့တဲ့ဟာကဒါမှမဟုတ်ကျွန်တော်ကြောင်းစုံကြီးပွဲတွေမှာဖြစ်ဖြစ်ပြီးတော့ကျွန်တော်တို့ဒီတက္ကသိုလ်ကျောင်းကကျွန်တော်တို့ဖော်ရှားဝက်ကနေမှာဖြစ်ဖြစ်ကျွန်တော်နှစ်နှစ်သက်တိုက်ကခဲ့ပြီးတယ်ပေါ့နော်အဲဝါသနာပါခဲ့တော့ငယ်ကတည်းကဝါသနာပါခဲ့တာပါသင်ခဲ့လားဆိုကျွန်တော်တော့ဟိုသင်စရာတော့မရှိခဲ့ပါဘူးခင်ဗျာကျွန်တော်မင်းစရာကြားစရာလေးကိုဥထိတ်ချပြီးအလုပ်လုပ်ရတာပါကျွန်တော်ဒီဖုန်းလေးကကြည်တာမျိုးအပြင်မှာကြည်တာမျိုးမင်းစရာကြားစရာလေးကိုဥထိတ်ချပြီးအလုပ်လုပ်တာပါအဲဒါတော့မင်းစရာအနေနဲ့ကျွန်တော်တင်တဲ့တာမျိုးဟိုတင်ထားတာမျိုးမရှိပါဘူးခင်ဗျာဟုတ်အဲ့တော့ကျွန်တော်ဒီရတဲ့စုချင်းတွေအပိုင်းအနေနဲ့ကြွားတာကြီးပါလဲဆိုလို့ရှိရင်ကျွန်တော်တို့ CV ရှောင်တဲ့ movie တင်အကြီးကထားပါလားခင်ဗျာအာဘာလို့ဆိုလို့ရှိရင်ကျွန်တော်တို့ရတရားကိုကျွန်တော်တို့စကားရှိလို့ရှိရင်စကားသာရှိလို့ဆိုတော့ဟိုဝင်းတိုက်ရလို့မလို့စကားစားဘက်ကစစ်တောင်းထုတ်လာရဆိုလို့ရှိရင်CV ရှောင်ရတာဒီလိုပြီးတော့စကားမကျင်းတဲ့လို့မို့မီးတင်တော့တာဒီဒီလိုအိမ်နေမီးတင်ခါရတာဖြစ်ပါတယ်အဲ့ကျွန်တော်အဓိကတော့အဲ့ဒီတဲ့မီး CV ရှောင်တွေမျိုးအမီဘေးတင်နေမျိုးကြတော့ဒေါ်ရုံတန်ဝါကြတော့တိတ်ပြီးတော့ဟိုသူကတိုက်ခတ်ရေလုတ်တဲ့အပိုင်းဆိုတော့ရုံကန်လေးကသူတို့နားလည်ပါလေကြတော့ဒီရဲ့အမီဘေးတဲ့ဘက်စေဘေးရှာမှာကိုပြန်လဲကူညီဖို့အရေးကြတော့ဟိုတော်တော်လေးအားလိုက်တာတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့အဓိကတော့စေဘေးရှာမီဘေးတဲ့ကိုအဓိကထားပါတယ်အဲ့လိုစေဘေးရှာတဲ့မီဘေးတဲ့ရှင်းလာရင်တောင်မှကျွန်တော်ကမီဘေးတဲ့ကိုဦးစားပေးပါတယ်စေဘေးရှာဆိုတာကဒီသူတို့ရှောင်ပြီးပြန်လို့ရတဲ့အနေစားဖြစ်ကောင်းဖြစ်ပါလိမ့်မယ်အဲဒါမှမဟုတ်မီဘေးတဲ့ကသူတို့မှအိမ်မရှိတော့ဘူးဒီကမြေပဲကျန်တော့အဲ့ဒါကျွန်တော်ကမိဘတဲ့အဓိကဦးစားပေးတယ်အဲ့မိဘတဲ့ဦးစားပေးပြီးကျွန်တော်စေဘေးဆောင်ရဲ့ရှင်းလာရဆိုလို့ရှိရင်လေစေဘေးဆောင်ကကျွန်တော်ဒါရက်ကြတဲ့စေဘေးဆောင်လာ
ဟိုရက်မကြဘဲနဲ့ခဏပြန်သွားမယ်ဆေးဘေးရှောင်လာပေါ့နော်အဲ့တော့အဲ့ဒီကဆေးဘေးရှောင်ရည်ပြင်အောင်မှာကျွန်တော်ကရက်ကြာနေတဲ့ဆေးဘေးရှောင်ဦးစားပေးတယ်ဟိုရက်ခဏလေးပြန်သွားမယ်ဆေးဘေးရှောင်လို့ဦးစားပေးပေါ့နော်အဲ့တော့ကျွန်တော်တို့ဒါကတော့ဟိုဖြစ်တဲ့ဖြစ်လိုက်တဲ့ဟာလို့ကျွန်တော်ထင်ပါတယ်ဘာလို့လဲကျွန်တော်ကျွန်တော်ရဲ့ဒါဆုပ်ဖြတ်ချက်ကျွန်တော်ရဲ့မူဝါဒရတဖြစ်လေကတမိုင်းမှာကျွန်တော်တကယ်တကယ်အမှန်တကယ်လိုအပ်နေတယ်အမှန်တကယ်လည်းအလုပ်လုပ်တယ်ပေါ့နော်အမှန်တကယ်လည်းအော်လိုင်းအတွက်အလုပ်လုပ်တယ်အမှန်တကယ်လည်းလိုအပ်တဲ့အဖွဲ့အစည်းဆိုလို့ရှိရင်ကျွန်တော်ကတော့ဒါကူညီပါတယ်ကျွန်တော်တက်နိုင်တယ်ဗျငွေကြီးနဲ့မကူညီနိုင်ရင်ကျွန်တော်ကစံလေးဖြည့်ဖြည့်ကျွန်တော်ချက်သွင်းလေးဖြည့်ဖြည့်စီလေးဖြည့်ဖြည့်ကူညီပေးခဲ့တဲ့အားလေးနဲ့ကြားရှိပါတယ်ခင်ဗျာ ဒီတော့အောင်ပွဲအနေနဲ့ထောင်ပြီးတော့မင်းသမီးဘဝမှာကြောင်းတယ်တကယ်တည်းတွေကတော့ရှိတာပဲသူ့နေရာပြီးတော့ပေါ့နော်ဟိုအဖွဲ့စည်းရရှိလာပြီဆိုတော့အမေစုပြောသလိုပေါ့ဟိုအဖွဲ့စည်းတိုင်းမှာတော့ပြဿနာမရှိပါဘူးဆိုတော့အဖွဲ့စည်းကိုကျွန်မမယုံဘူးတဲ့ဘာလို့လဲဆိုတော့ရှိရင်အဖွဲ့စည်းတိုင်းမှာတော့အခက်ခဲမျိုးပြဿနာမျိုးဆိုတော့အဖွဲ့စည်းတိုင်းပြောရတာပဲအဲ့တော့အဲ့ဒီပြဿနာကိုဘယ်လိုကင်တယ်မလဲဘယ်လိုဖြေရှင်းမလဲဘယ်လိုပဲရှိဆက်သွားမလဲဆိုတာကိုပဲခေါင်းဆောင်တရားနေစဉ်းစားမှာကျွန်တော်ဆိုလိုပါတော့ကျွန်တော်လည်းဒီလိုပဲစဉ်းစားပြီးတော့ပဲအကောင်ဆုံးဖြည့်ရှင်းပြီးပြောလာခဲ့တဲ့အချက်တွေအများကြီးရှိပါတယ်။အမှတ်မှတ်ရရပါလဲဆိုလို့ရှိရင်ခုချစ်ရပြီးတဲ့ရဲဘော်တယောက်ကရွာထဲမှာလက်လက်ကြီးကြီးပြင်နေပြီးဒီဂန်းငယ်ရဲ့တခြားကြီးရဲ့ရှူရှူဖြစ်နေတဲ့အချိန်မှာခုချစ်ရရဲဘော်တယောက်ကဒီအိန္ဒိယအခွင့်အရေးပေါ့နော်ပြောရရင်တော့အဲ့ဒီအခွင့်အရေးကြီးတွေကပြုတ်ကျနေခဲ့တာအကုန်လုံးပြလျက်ရှင်လို့ပြလိုက်ခဲ့မှာကျွန်တော်တို့ကကျွန်တော်နောက်ကနေရဆိုတော့တိုင်တေးရေးတေးပလေးစီတော့တကောက်ဝယ်ရတာမလွယ်ဘူးဆိုတဲ့စိတ်နဲ့ပဲကျွန်တော်ကရအောင်ကုန်းတောင်းနေတယ်ဟိုနောက်ကရဲဘော်တယောက်ကလည်းကြာကြီးပြာရန်ကူညီပြီးတော့တစ်ယောက်တောက်ပြီးသွားတယ်ရအောင်ရွာထဲကနေထွက်ပြီးပြေးခဲ့တာပေါ့နော်ဒါတော့မှတ်မှတ်ရရအကြီးဆုံးမှတ်မှတ်ရရဖြစ်ပါတယ်ဟိုကိုယ်တိုင်ကိုယ်တိုင်မှာတော့အဲတချို့အလူတွေဆိုလို့ရှိရင်ကျွန်တော်တို့ငားရတယ်ပေါ့နော်ငားရတော့ဟိုတချို့လူတွေမှာဆိုလို့ရှိရင်တချို့သူတို့ရက်တိုက်နေတဲ့ဟာဆိုလို့ရှိရင်တော့မှကျွန်တော်တို့ရက်မရတဲ့အတွက်သူတို့ပြန်ပြီးရက်ရှိပြီးတယ်ပေါ့နော်အဲ့ဒီအလူတွေလည်းရှိတယ်တချို့ဆိုလို့ရှိရင်လည်းအားလို့ရှိရင်သူတို့ရက်ရှိလို့မရတဲ့ပွဲဆိုကျွန်တော်ပွဲရက်တိုက်နေဆိုလို့ရှိရင်သူကအလူအကျိုးတို့ပြီးတော့အလူအောင်ပွဲတို့ပေါ့နော်အဲ့လိုမျိုးသူတို့ပွဲပြန်လာမှကပ်ပြရတဲ့အားမျိုးတွေရှိတယ်အဲ့တော့မပါဖြစ်လို့ဖြစ်နေတာပေါ့နော်အဲကျွန်တော်တို့ဖွဲ့လည်းဒါမိသူရဲ့အကြိုက်အချိုလေးကျွေးလိုက်အပူလေးအပူလေးပြလိုက်အေးပြလိုက်လူငယ်အကြိုက်လေးလာလိုက်ဟိုလူကြီးကြီးလာကျွန်တော်ကကတည်းကဆိုတော့ဟိုလူငယ်ရောလူကြီးရောအကုန်လုံးကနှက်တက်တယ်အကုန်လုံးကလည်းအားပြေတယ်ပေါ့နော်အဲဒါဟိုပွဲတိုင်းပွဲတိုင်းမှာတော့ဝိနေယပရိသတ်ရရောက်ဟိုတောင်းပန်တူရဆိုတော့ဟိုမိသူရဲ့အချစ်တရားဓာတ်ဝေးတစ်ပိုက်ပါတယ်ဒီလိုတော့ပြေချာအနေနဲ့ဖြောပြခဲ့တဲ့ပွဲကိုကျွန်တော်တို့ဘာတစ်ခုမှမယူခဲ့ဘူးပြီးတော့ဒီရဲဘော်တွေအတွက်ပေါ့နော်ရဲဘော်တွေအတွက်စိတ်တိုင်းစိတ်ကြေကာလာသွားရမယ်ဆိုလို့ရှိရင်လည်းဒီရဲဘော်တွေဖြောပြတာမျိုးဖြစ်ဖြစ်ပြီးတော့ဒီစိတ်ဆောင်တွေဖြောပြတာမျိုးဖြစ်ဖြစ်ကိုကျွန်တော်ကလုံးဝမယူခဲ့ဘူးပေါ့နော်လုံးဝလည်းအဖာကြီးကိုမယူပါဘူးကိုယ့်အကူကိုတွားရောက်ဖြောပြခဲ့တာဖြစ်ပါတယ်အဲ့တော့ဒီရဲ့ကဏ္ဍအမှုပညာကဏ္ဍရသွားတာဒီဒီသူကိုစိတ်ဓာတ်ဖြစ်နိုင်တယ်ပြီးတော့ဤသူရဲ့ဘယ်လိုလဲဤသူရဲ့ဒီဟိုခွန်အားပေးမှုလည်းဖြစ်တယ်ဒီကျွန်တော်ပြီးတော့ဒီရဲ့ကဏ္ဍအတည်သွားတာဒီဤသူတက်စေဘေးရှောင်တက်ဤဘေးတက်တော်တာမို့လို့ဒါကိုလည်းဟိုဤသူကအလုံးနားလည်ပြီးသားဆိုတော့ကျွန်တော်တို့တော့ကျွန်တော်တို့တော့ဤသူအတွေ့အော်အားလုံးကတော့အစီအပြေကြလိမ့်မယ်လို့လူတွေတိုင်းနဲ့ပြောကြတာတော့ဟိုကျွန်တော်ကိုယ်တိုင်ကတော့ဘာမှမဟုတ်တဲ့အများတစ်ယောက်တစ်ယောက်ပါဘာမှလည်းဟိုထိထိကျကျလုပ်နိုင်တဲ့သူကမဟုတ်ပါဘူးအဲ့တော့ဟိုကဲကျွန်တော်တော်လိုင်းရဲ့အစအညာကပေါ့နော်အညာကနေပြီးကျွန်တော်ဒီနေဦးတော်လိုင်းကြီးမှာတူမူးလေးနဲ့ဆက်ရတော်လိုင်းကြီးဘာမှလက်မဲ့ဘဝနေပြီးဆက်ရတော်လိုင်းကြီးတစ်ခုပါအဲ့တော့ကိုစီကိုဆိုင်ပြီးဆက်ရတော်လိုင်းကြီးကအခုချိန်မှာတို့ရှိရင်အညာကတော်လိုင်းကြီးဆက်ခဲ့ပြီးတော့တို့အညာကစီလုံးမှုကြီးကြော်ရဲနေတယ်လို့ကျွန်တော်ကတော့မြင်ပါတယ်ဒါကိုလည်း
ဟိုအပြည့်သဘောဆောင်ပြီးတော့ပြောတာလိုပဲအဖွဲ့အစည်းတွေကနေနေတင်ပါတယ်အဲ့တော့ပြည်ပြည်ကိုကျနေဆန္ဒရေးတွေ့တာပါခင်ဗျာကျွန်တော်ဘာကြီးရေမဟုတ်ဘူးဟောဘာကောင်ကြီးရေမှလည်းမဟုတ်ပါဘူးခင်ဗျာအဲ့တော့ကျွန်တော်ပြောချင်တာကတော့အားလုံးကစီစီလုံးလုံးလုံးတော့ကျွန်တော်တို့ဒေါ်လာရေးကြီးအောင်မြင်တဲ့အထိသွားဖို့လိုအပ်ပါတယ်ပြီးတော့ဒါဒီဒေါ်လာရေးကြီးမှာပေါ့နော်ဟောတချို့တွေမှာဆိုလို့ရှိရင်တစ်ဖွဲ့အဲတဦးနဲ့တဦးဟိုတိုက်ခိုက်နေတာမျိုးဟိုစောင်းမြောင်းနေတာမျိုးတွေအဲတချို့ဆိုလို့ရှိရင်ဒီဒေါ်လာရေးကြီးကိုဟိုလှုပ်ရှားနေတာမျိုးတွေပေါ့နော်အဲအဲ့ဒီပုံစံမျိုးတွေညင်းနေရတယ်ကျွန်တော်အမေကျွန်တော်ပြည်တော်အဖွဲ့ကလည်းပဲအဲတခါကျတော့ကျွန်တော်စင်မမဟိုကပြောပါတယ်စင်မမဟိုကပြောတယ်ပေါ့နော်အော်ဗာလဲဆိုလို့ရှိရင်အဖွဲ့စည်းတွေပြုပြင်စီရဟာလေးတွေပြောပြတယ်ဒါရင်မလို့ဟိုဒါမလို့စင်မမကနေတာဆိုတော့ဟိုတိပြတိုင်းပဲအလက်လက်တိုက်ထားတဲ့သူတွေဆိုတော့ပြောပြောရတော့ဒီနေ့ဟောတာပေါ့နော်အဲ့တော့ကိုကတော့ဘာသဘောရတယ်မဟုတ်ပါဘူးဘာတို့မှတက်ခဲလို့မဟုတ်ဘူးကိုရေဒေါ်လာကြီးအမြန်ပြီးတယ်ကျွန်တော်ဆန္ဒနဲ့ပြောတာကိုကတော့ဒါပြုသဘောဆောင်ပြောတယ်အဲ့တော့ကျွန်တော်ပြောပြတဲ့အပြောလို့တကယ်လို့တခါရစကားလေးပြောပြပြီးသဘောနော်ဘိုးချုပ်ရဲ့အကျင့်ဆိုးဆိုတဲ့တခြင်းလေးကျွန်တော်အများအားဆိုပြတယ်ဒေါ်လာကြီးရရှေ့ဆက်သွားဖို့အမေကကျွန်တော်တော့ဒီပြည်သူကိုကူညီပေးနိုင်ဖို့ဒီကျွန်တော်ကတော့အများအားစဉ်းစားတယ်အများလည်းတွေးတယ်ပေါ့နော်ကျွန်တော်သိရရှိတာပြည်သူကိုကူညီတာဖို့ပဲဒုက္ခရောက်နေတဲ့ပြည်သူဘလို့ပြည်သူမျိုးမဆိုးပေါ့နော်ကျွန်တော်ဒီရေဘေးတင်တာကူညီဖို့အမိထားတာမှာကျွန်တော်ရောဆိုတာပွဲလေးနားနေရမှာမို့ကျွန်တော်ကမကူညီနိုင်ကြချက်ပေါ်ပါပေါ့နော်အဲ့တော့ပြည်သူကူညီဖို့တော့အရှင်းလေးရှိပါတယ်ပြည်သူကိုကူညီဖို့ပဲအပြည့်အဝပြည်သူသားအမိပြည်သူသားအဖလို့ဒီတော်လိုင်းကြီးကပြည်သူမပါဝင်တော့တဲ့တနေ့ဟာတော်လိုင်းကြီးကစုံစမ်းတိုက်တော့ပါလိမ့်မယ်တော်လိုင်းကြီးလည်းရှိအောင်ဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ပြည်သူသားအမိပြည်သူသားအဖကိုအဓိကထားတာဟုတ်လို့ကျွန်တော်တို့ပြည်သူကိုဆက်လက်ပြီးတော့ကူညီထောက်ပံ့ပါပါမယ်လို့ကျွန်တော်တက်နိုင်တဲ့လားကြိုးစားပြီးတော့ပေါ့နော်ကူညီထောက်ပံ့ပါပါမယ်လို့ကျွန်တော်ပြောချင်ပါတယ်